เสียรอพี่ฮะธรรมะปลินทิดูยกบีบไปไปอยู่ญาณพยาพยาโอกาสกรอจูพี่ยิสุปุโซกรอจาบาสุสีจำมาสีฉันได้ยุ่ยลุยาสันดาปีวาสีจองกามุเป็นกันอาภิบาสียาลุงอาเป
พยามยสุยรนาตยามยสุยรนาตังกามยสุยรนาอิยรนามยตุมาดูอาชุดิมยนุเลสุมุวิสิกุปุสอภุมยมันยโยครชาโตตะคิสังคารวะปนามากุตุสีรนาพยาพยาดูชาวยนิขามาสังวิตสีจินจัมมาจินคองอัปลาปิวะจินยัมปิญญาจีจินสังสีโตก่อนยุชนะมิงลาบาวดูนิปิสัญญาปิณิในเป็นยอดยังตุรังอนุจินเดียกจินจันจิโกปวามยาอาทุนัยยาโกนิพิมิทุกข์ขัดเลยชุนิยามามีในเป็นดูเลมีสาวสาวโกสิโกงับยมอบิลเลนัยยาบาสีอัมบันดีปีตรณีนาดาปิสาติลังกัมมัญญาสามิอนุกหังกัตวาติลันดีทาเอบันดีดุดียัมปิอหัมบันดีปิตรณีนาทหาปิสาติลังกัมมัญญาสามิอนุกังกัตวาตีลันดีทาวิบันดีตัตติยัมปิอหัมบันดีปิตรณีนาทหาปิสาตีลังกัมมัญญาสามิอนุกังกัตวาตีลันดีทาปิบันดียามหาวดาปิตังวดีทะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะโอดันดรนังกิสามิจัมมันดรนังกิสามิตังกันดรนังกิสามิดุดียัมปิโอดันดรนังกิสามิดุดียัมปิจัมมันดรนังกิสามิดุดียัมปิตังกันดรนังกิสามิตัตติยัมปิโพธังตรณังกิสามิตัตติยัมปิธัมมังตรณังกิสามิตัตติยัมปิสังฆังตรณังกิสามิตรณะกัมมันนังปริปุณณังปานาติปาตาวีระณีติขาวรันตมาธิยามิอาเดนาดานาวีระณีติขาวรันตมาธิยามิกามิตุเมสาสารวีระณีติขาวรันตมาธิยามิอุตาวาทาวีระมณีติขาวรันตมาธิยามิดุรามิริยมิสาปมาดฐานาวีระมณีติขาวรันตมาธิยามิอิดัมเมติลังนิพพานัตตาปิสโยขอดูติดรณีนาทหาปิสาตีลันเดมันดารุกังกัตวาอัปมาดีนาตัมปาดีทาอ
ตาตนาโตนิณฑองายะ62ปีนี้กอษาตะกระเร่2562ปีตะบูเรละวิจ่องตองเยณฑองณเสบีนี้เฟบรุวารีละ21ปีเองานี้เอยวรีไดนิดาจีผ่าบงคิยผ่าบงมยุสนิยะกเวมยุมะปิตุอังสาควิน ธรรมมันตะ၌ဆင်းရဲခြင်းပါပြုလုပ်အပ်သည်ဖြာဘုံမြို့33ချိန်မြောက်ဘဝအလှဆင်ဓမ္မသဘင်အထုတရားပွဲ၌ဖြာဘုံမြို့သူမြို့သားနေသူနေသားသူတော်ကောင်းအများတို့အမတဓာနာဓမ္မဒါနာအဖြစ်ဖြင့်ဟောကြားအပ်သော ဆရာကောင်းရှိမှနိဗ္ဗာန်ရနိုင်သည်အကြောင်းတရားဤသနာတော်ဆရာကောင်းရှိမှနိဗ္ဗာန်ရဘုရားဘာသာဝင်သူတော်စင်နေနေနဲ့လူတိုင်းလူတိုင်းဟာယဘုရားရဲ့လမ်းညွှန်ချက်ဆရာရဲ့လမ်းညွှန်ချက်နဲ့နိဗ္ဗာန်ကိုဥတည်ပြီးတော့ကုသိုလ်ကောင်းမှုပြုလို့ရှိကြ ဣဒံမေပုံညာနိဗ္ဗာန်တ္တပစ္စယဟောတုကိုပြုတဲ့ကုသိုလ်ကောင်းမှုရဲ့စွမ်းအားကြောင့်ကိုပြုတဲ့ကုသိုလ်ကောင်းမှုဟာနိဗ္ဗာန်ရောက်ဖို့အတွက်အကြောင်းထောက်ပံ့ဖြစ်ပါစေလို့နိဗ္ဗာန်ကိုဥတည်ချက်ထားပြီးတော့ဝိဝတ္တနေတိတကုသိုလ်မျိုးကိုပြုလို့ဆောင်ရွက်ကြတာဖြစ်တယ် တို့သမီးကကုသိုလ်တွေဟာအခြေအနေကောင်းတစ်ခုကိုပို့ဆောင်နိုင်နေတာလည်းဖြစ်တယ်။ဘယ်အခါပဲဖြစ်ဖြစ်နောက်ဆုံးနိဗ္ဗာန်ရမယ့်ဘဝမှာပဲဖြစ်ဖြစ်ဆရာကောင်းရှိမှသာလည်းနိဗ္ဗာန်ကိုရနိုင်တာဖြစ်တယ်ဆိုတာကိုတော့မှတ်ရမှာ။ရှင်သာရိပုတ္တရာမထေရရဲ့အလောင်းတော် ဥပဒေသပြပိုင်နဲ့ရှင်မောဂလန်တို့ရဲ့ရှင်မောဂလန်မထေရရဲ့အလောင်းကောလိတပြပိုင်တို့ဆရာရှာရင်းနဲ့ပြပိုင်ဘုရားရောက်ရှိသွားကြတာဖြစ်တယ်။သင်္ဆေယပိလထပုဒ္ဒဆိုတဲ့သူတို့ရဲ့ဆရာကြီးကမယိမယမတိချာတဲ့အမရဝိခေမဝါဒ နဲ့ကင်ဆွဲပြီးတော့ဟောပြောတာဖြစ်တော့ထိုဆရာကြီးရဲ့တပည့်ခံတော်လည်းပဲရှင်သာရိပုတ္တရာရှင်မောဂလံအလောင်းဟာနိဗ္ဗာန်လမ်းကြောင်းကိုမတွေ့ပဲနဲ့ရှိနေရတယ်။မြတ်စွာဘုရားရဲ့တပည့်တွေတဲက ပရမဇုံတပည့်စัจ္ကြတရားကိုနာကွင်းရတဲ့ရဟန်းတော်၅ပါးထဲမှာအငယ်ဆုံးဖြစ်တဲ့ရှင်အတ္တသီမထေရရဲ့တွေ့တဲ့အခါကျမှရှင်အတ္တသီရဲ့ယေရမဟိတုပ္ပဘောဝတေသဟိတုံတထာဂတောအာဟတိသင်္ဆနိရောဓောဧဝံဝါဒီမသမနောလို့ ဘုရားဝါရအကြောင်းကိုချင်းချုပ်လေးပြောလိုက်တဲ့အခါမှာအကြောင်းနဲ့အကျိုးထူးခြားလေးနဲ့လာတဲ့သစ္စာတရားကိုကျမ်းနာလေးရမှရှင်သာရိပုတ္တရာအလောင်းမှာအသိဉာဏ်ပွင့်ပြီးအမြင်မှန်ရလို့တန်တရားကင်းစင်ပြီးသောတပန်အဖြစ်ကိုရောက်ရှိသွားတာဖြစ်တယ် အကယ်၍သာရှင်အသက်စိတ်တို့ဆရာရဲ့ဓမ္မအမှန်တရားကိုကြားနာခွင့်မရဘူးဆိုလို့ရှင်နိဗ္ဗာန်ရောက်ဖို့ဖြစ်နိုင်မှာမဟုတ်ဘူး။ဒါကြောင့်မို့မြတ်စွာဘုရားကိုရောမြတ်ကလည်းယထာဘူတံညာနာယတထပရိယေတိတဘော။ဖျားကိုယ်တိုင် ဟောခဲ့တဲ့တုတ်တံမှာယထာဘုဒ္ဓံညာနာယ
အမှန်ကန်သိတဲ့ဉာဏ်ဖြစ်ဖို့ရအတွက်တထလမ်းညွှန်ပြမဲ့ဆရာကိုပရိယေတိတ္တဘောတွေ့အောင်ရှာရမယ်ဆရာနဲ့တွေ့မှအမှန်ကန်သိတဲ့ဉာဏ်ဆိုတာရနိုင်တာဖြစ်လို့နိဗ္ဗာန်ရခြင်းနဲ့အမှန်ကန်သိတဲ့ဉာဏ်မရှိရင်နိဗ္ဗာန်ကိုရနိုင်ဘူးဒါကြောင့်မို့အသိဉာဏ်ရဖို့အတွက်ဆရာကိုရှာရမယ်ဆိုတာရဖို့ရရဲ့လမ်းညွှန်ပဲဖြစ်တယ်ဆရာကောင်းရှိမှနိဗ္ဗာန်ရသည်ဆိုတဲ့ဒီအဆိုပြုချက်ဟာတိုင်ဝတ္တနိကေကောသလတန်ယုံမှလာတဲ့ကလျာဏမိတ်တသုတ်ကိုအခြေပြုထားတဲ့စကားတစ်ခုသာလည်းဖြစ်တယ်သူတို့ရဲ့အဓိပ္ပာယ်ကတော့မြတ်စွာဘုရားဟောကြားတဲ့နိဗ္ဗာန်လမ်းပြတရားဟာမိကောင်းရှိတဲ့ပုဂ္ဂိုလ်အတွက်သာဖြစ်တယ်ဆိုတဲ့စကားပဲဆိုလိုတဲ့အဓိပ္ပာယ်ဖြောင်းပြောရင်မိကောင်းဆွေကောင်းဆိုသည်မှာဒီနေရာမှာဆရာကောင်းသမားကောင်းလို့ဒီလိုဆိုလိုတယ်ပေါ့မြတ်စွာဘုရားဒီပဲနဲ့နိဗ္ဗာန်လမ်းပြတဲ့အထက်မှာအကောင်းဆုံးကလျာဏမိတ်တာပုဂ္ဂိုလ်ဖြစ်တယ်ဖျားကိုယ်တိုင်ကမမှန်ဟိကလျာဏမိတ်တံအာဃမငါလူကလျာဏမိတ်တံနဲ့တွေးမှဆိုတဲ့စကားကိုသုံးတာရှိတယ်ပေါ့နော်ဒါကြောင့်မို့ကလျာဏမိတ်တဆိုဒီမှာဒီနေရာမှာတော့ဆရာကောင်းလို့ပြောရမှာဖြစ်တယ်ကိုယ့်ကိုနိဗ္ဗာန်လမ်းကိုညွှန်ပြမဲ့ဆရာကောင်းညွှန်ပြတဲ့လူရှိတဲ့မှရှိမှလမ်းမှန်လမ်းမဆိုတာသိနိုင်တယ်သိပြီးတဲ့နောက်ထိုလမ်းတိုင်းရှောက်ဖို့ရကြတော့ကုတ္တဝန္တလေးဖြစ်တယ်ပေါ့တာဝန်ပိုင်းဟာနှစ်ခုရှိတယ်မင်္ဂနဲ့လမ်းကြောင်းကိုညွှန်ပြနိုင်ဖို့ကဆရာရဲ့အလုပ်ဖြစ်ပြီးထိုဆရာညွှန်ပြတဲ့လမ်းကြောင်းတိုင်းရှောက်လမ်းဖို့ကနိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်ရဲ့အလုပ်သာဖြစ်တယ်ဒါကြောင့်ဆရာကောင်းရှိမှဆိုတာအကြောင်းတစ်ခုကိုဖော်ပြတာဖြစ်တယ်အဓိကအရေးကြီးတယ်ဆရာကောင်းရှိပြီးတဲ့နောက်မှလမ်းကြောင်းအမှန်ကိုသိမှဖြစ်လို့လမ်းကြောင်းအမှန်သိမှနိဗ္ဗာန်ကိုရောက်နိုင်မှဖြစ်လို့နံပါတ်1အနေနဲ့ဆရာကောင်းနံပါတ်2အနေနဲ့ကိုယ်တိုင်ရှောက်လမ်းခြင်းအဲ့တော့နိဗ္ဗာန်ရောက်ဖို့အတွက်အရေးကြီးဆုံးမူလပုဒ်တာပထမဖြစ်တဲ့ဆရာကောင်းရှိမှုကိုအကြောင်းပြုပြီးတော့ဆရာကောင်းရှိမှနိဗ္ဗာန်ရသည်လို့ဒီဆိုပြုချက်ဟာဒီသုတ္တန်အရာမှန်ကန်တဲ့ဆိုပြုချက်ရှိဖြစ်တယ်ဆရာကောင်းမရှိလို့ရှိရင်နိဗ္ဗာန်မရောက်နိုင်ဘူးဆိုရက်တစ်ဖက်ကအပြန်အနိဗ္ဗာန်ကိုလည်းပဲသိရှိကြမှာဖြစ်တယ်ရှင်သာရိပုတ္တရာလိုပညာကြီးတဲ့ပုဂ္ဂိုလ်ပင်ဖြစ်စေပရတောဂောတလို့ခေါ်တဲ့ဆရာရဲ့ဟောပြောလမ်းညံမှုမရှိသေးသမျှသူ့ရဲ့အတွင်အသိဉာဏ်ထမြင်မှုတွေမြည်မြပင်ကောင်းစေကမူမကြားဘူးတဲ့တရားကိုကြားဖို့ဆိုတာအမှန်တမ်းမှခဲရင်နဲ့မြတ်စွာဘုရားနဲ့ပိဿကဗုဒ္ဓကလွဲရင်စိန္ဒမယဉာဏ်နဲ့ဝိပဿနာအကျင့်ကိုကျင့်နိုင်တယ်ဆိုတာမရှိဘူးဒီဉာဏ်သုံးပါးနဲ့ပတ်သက်ပြီးတော့မှတ်သားစရာကသမုတ်ပညာတုဒ္ဓမယစိန္ဒမယဘာဝနာမယလို့သုံးမျိုးရှိတယ်မယဆိုတဲ့အဓိပ္ပာယ်ကဖြစ်စေတယ်လို့အဓိပ္ပာယ်ရတယ်။သုတမယနာယုမှတ်သားသင်ကြားခြင်းကြောင့်ဖြစ်လာတဲ့အသိဉာဏ်ကိုသုတမယဉာဏ်လို့ခေါ်တယ်။ဆရာတူရဲ့ဟောပြောမှုသွန်သင်မှုတွေကိုနားထောင်ပြီးတော့မှဝိပဿနာခြင်းစဉ်ကိုနားလည်ပြီးနိဗ္ဗာန်ရတာ။နိဗ္ဗာန်ရောက်နိုင်တယ်ပေါ့နိဗ္ဗာန်လမ်းကြောင်းကိုသိနိုင်သုတ္တမယဉာဏ်အဲ့ဒီသုတ္တမယဉာဏ်နဲ့စိန္ဒမယဉာဏ်ဆိုတာ
Prado atu doa lo sedai. Pedutangama majabu bene. Kubai aduine yasilare. Sinda sore chansi mutadene. Nibana nyango. Tisan nene. Adi nyango yare. Era sinda meyanya. Pawana meyanya surano. Lichin atolu yalare. ကိုယ်ရင်နဲ့နှလုံးထဲမှာတတိတရားတွေဖြစ်အောင်တမာရီတွေဖြစ်အောင်ပညာတွေဖြစ်အောင်လေ့ကျင့်ပွားများအထောက်အပံ့ဖြစ်တယ်အဲ့တော့တမန်ပုဂ္ဂိုလ်တွေအနေနဲ့ပိစိကဗုဒ္ဓနဲ့တမန်တော်ဗုဒ္ဓဖះလောင်းတို့ကလွှဲတုဒ္ဓမယဉာဏ်နဲ့ဘာဝနာမယဉာဏ်ကိုကူးပြောင်းပြီးတော့နိဗ္ဗာန်ကိုရရှိချာ ဒီစကားဘုရားနဲ့ဖရာတို့ကြာသူများစီကဇာနာသင်ယူမှုမပါဘဲနဲ့စိတ္တမရလို့ဆိုတဲ့ကိုယ်တိုင်ဆင်ခြင်သုံးသက်ခြင်းဖြင့်အတိညာတစ်ခုရလာနိုင်တယ်ပေါ့အဲ့ဒီနေရာမှာမှာပြီးတော့ပြောရတာလေးရှိတယ်မှာပြောတာကဘာလို့ဆိုရင် ဉာဏ်၍ရရှိလာတဲ့ပညာသည်တုဒ္ဓမယဉာဏ်ဉာဏ်စီယုံဖြင့်ရလာသောပညာသည်စိတ္တမယဉာဏ်လို့အဲ့လိုတမန်လေးပြောလို့ရှိရင်တုဒ္ဓမယဉာဏ်စိတ္တမယဉာဏ်ဟာဒီတမန်အနေထားတစ်ခုနဲ့ပတ်သက်နေတယ်လို့ဖြစ်တယ် သို့သောတရားဓမ္မနဲ့ပတ်သက်လာတဲ့အခါမှာတုဒ္ဓမယဉာဏ်ဆိုတာသူများထံကသင်ယူမှတ်သားပြီးမှဖြစ်တဲ့ဉာဏ်ကိုနားထောင်ပြီးသင်ယူပြီးမှဖြစ်တဲ့ဉာဏ်ကိုတုဒ္ဓမယဘဒုထံကမှမသင်ရဘဲနဲ့ကိုယ်ပိုင်အသိဉာဏ်နဲ့ဖြစ်တာစိတ္တမယဉာဏ်လို့သာဝေကျမ်းမှာတုဒ္ဓမယဉာဏ်နဲ့စိတ္တမယဉာဏ်ကို ပရတောတုတ်တော်ပရတောအတုတ်တော်အဲဒီစကလုံးလေးပါတာကိုတတိထားမှာသမယေးလိုက်လို့ရှိရင်တော့ဉာဏ်၍ဖြစ်သောဉာဏ်သည်တုဒ္ဓမယဉာဏ်ဉာဏ်စီ၍ဖြစ်သောဉာဏ်သည်စိတ္တမယဉာဏ်လို့သမယေးလို့ရှိရင်ဒါငါအတွေ့နဲ့ငါဘက်ကိုစဉ်းစားပြီးတော့ဒီဉာဏ်ရတယ်လို့ထင်တတ်တယ်ပေါ့ ဉာဏ်ပြီးတဲ့နောက်မှာစဉ်းစားတာမှန်သမျှလည်းပဲဒီစိတ္တမယမဟုတ်ဘူးကွာเนาะဉာဏ်ရဲ့ပုံမှာအခြေခံပြီးတော့လေ့ကျင့်တာဘာဝနာမယပဲဖြစ်တယ်စိတ္တမယလို့ခေါ်လို့ရမယ်အဲ့တော့သုဒ္ဓမယနဲ့စိတ္တမယဆိုတာအခြေခံပညာနှစ်ရတူပဲပြောလို့ရမယ်ဘယ်ကိုသွားမှာတော့ဆိုရင်သုဒ္ဓမယဘာဝနာမယ စိတ္တမယဘာဝနာမယတို့ဒီလိုတွဲမဲဟာနှစ်ခုအဲ့ဒါလို့သုဒ္ဓမယဉာဏ်စိတ္တမယဉာဏ်ဘုရားအလောင်းနဲ့ပြစ္ဆေကဗုဒ္ဓအလောင်းတို့ဒီတန်လင်းကိုယ်ပိုင်ဉာဏ်နဲ့နိဗ္ဗာန်ဉာဏ်ကိုဖော်ဆောင်ပြီးတော့ထိုလမ်းကြောင်းတိုင်းလျှောက်လမ်းလို့နိဗ္ဗာန်ကိုသိမြင်ကြတာမြတ်စွာဘုရားကတမေဆက်ကြံတရားဟောတဲ့အခါမှာ ပါဟောတော့ပုပ်ပြီးနာနုတ္တတေတုဓမ္မေတုဆိုဓမ္မနဲ့ပတ်သက်လာလို့ရှိရင်ဘုသူစီကမှနာယူမသသင်ကြားထားတာမဟုတ်ဘူးဘုသူစီကမှကြားပြီးဟောတာမဟုတ်ဘူးကိုယ်ပိုင်ညာနဲ့ဖြစ်တယ်လို့သူဆိုအဲ့ဒါမျိုးဖြစ်ရတယ်ဒီနေရာမှာတချို့ကစောရကတက်တယ် ဖျားလောင်တော်ထွက်လာတဲ့အချိန်မှာအာလာရကာလမတို့ဥဒကရမဗုဒ္ဓတို့စီဦးမြတ်စွာဘုရားအလောင်းဟာတပည့်ခံပြီးတော့ကျင့်ခဲ့တယ်မဟုတ်လားမနေ့အဲ့ဒီတပည့်ခံပြီးတော့ကျင့်တာကတမထာချင်းစင်တာလည်းဖြစ်တယ်မြတ်စွာဘုရား
ยะสัพพะกุเปญญะเนี่ยตีดาก็วิปัตตนาจิตเสร็จมั้ยแต่เจ้าตมถะจิตเสร็จหาพระยามะป่วยไงเนี่ยสิตมถะจิตเสร็จตัตตะเนี่ยนิพพานสรแล้วไม่เอาไหนมุนิพพานลัญจองนี้ก็ไม่พอสอนไหนมุวิปัตตนาลัญจองก็มานิพพานก็พอสอนไหนน่ะဖြစ်เลยนิพพานก็พอสอนได้วิปัตตนาลัญจองก็တော့ยะสัพพะทุกข์ไรด้ฤทธิ์ตาเลยဖြစ်เลย ဒါကြောင့်မို့နာမေအာစရိယောအဋ္ဌိငါမှာလမ်းပြမဲ့ဆရာမရှိဘူးကိုယ်ပိုင်ဉာဏ်နဲ့ဝိပဿနာနိစနစ်ကိုထုတ်ဖော်ပြီးတော့ကြည်ညာကြိုးကိုအထုတ်ခဲ့တာလို့ဒီလိုဟောတာဖြစ်တယ်။မဟာပရိနိဗ္ဗာန်တုတ်မှာနောက်ဆုံးအချိန်ဂိဉ္ကုလခဝေတိ ဘယ်တရားဟာအပြစ်ကင်းတဲ့တရားဘယ်တရားဟာနိဗ္ဗာန်ကိုပို့ဆောင်နိုင်တယ်လဲ။ဦးဇင်းနာရှင်သိချင်းဆိုတာဒီလုံးဝချုပ်ငြိမ့်ပြီးတော့ဒုက္ခအဆုံးတတ်တဲ့နိဗ္ဗာန်ကိုဘယ်ဟာနိဗ္ဗာန်ရောက်ကြောင်းလဲလို့ရှားပွေလိလနေတဲ့50နှစ်ကာလအတွင်းမှာတဲ့။ညာယဓမ္မလို့ခေါ်တဲ့ ဝိပဿနာတရားရဲ့တစိတ်တည်းသာဟောနိုင်တဲ့ဆရာတော်မတွေ့ခဲ့ဘူးလို့မြတ်စွာဘုရားလို့ဟောတယ်။52နှစ်ဆိုဒီမှာတောထွက်ပြီးတရားရှာတာက6နှစ်ဘုရားဖြစ်သူရောက်ပြီးတဲ့နောက်46ဝတရားဓမ္မလည်းဟောပြောတာက6နှစ်နဲ့45ပေါင်းပြီးတော့52နှစ်လို့ ဓမ္မရေးရကိစ္စမှာမြတ်စွာဘုရားကိုယ်တိုင်ကဝိပဿနာတရားကိုဟောနိုင်တဲ့တစိတ်တသေးတာတော့ဟောနိုင်တဲ့ပုဂ္ဂိုလ်ရှိဘူးလို့ပုံမှန်လည်းမင်းကြားခဲ့တာဖြစ်တယ်။ဒါကြောင့်မို့သမထနဲ့ဝိပဿနာပြောရမယ်ဆိုရင်သမထသည်မြတ်စွာဘုရားမပွင့်ငယ်နဲ့ပေါ်ခဲ့တာဖြစ်တယ်။သို့သော သမထဟာမလောက်အောင်လားဆိုရင်တော့လောက်အောင်ပါပဲ။တမာရီကိုဥစားပေးတာ။သမထတက်တက်နဲ့တန်တရားဝကလွတ်တယ်ဆိုတာတော့မရှိဘူး။နိဗ္ဗာန်ကိုရောက်နိုင်တယ်ဆိုတာမရှိဘူး။ဝိပဿနာလမ်းကြောင်းကတက်မှသာလေနိဗ္ဗာန်ဆိုတာရနိုင်တယ်ဆိုတာဒီအချက်တော့ကိုယ်ကိုပြပြနားလဲအောင်ဖြစ်တယ်။အဲ့တော့ဝိပဿနာခြင်းစင်နေတာလဲဘုဒ္ဓစ် origin လို့ပြောမှာဘုရားဘာသာတွေရဲ့မူရင်းဖေဘာသာမှမရှိခဲ့တဲ့မရှိနိုင်တဲ့လမ်းစဉ်ပဲဖြစ်တယ်လို့။ဒါဖြင့်တခြားဘာသာတွေကရောနိဋ္ဌာလို့ဆိုတဲ့အဆုံးသတ်တော့မဟုတ်မောက္ခဆိုတဲ့လွတ်မြောက်မှုအဆင့်ကိုမဟောကြဘူးလားဆိုတာဟောတယ်။ ဟိန္ဒူဘာသာဝင်တွေကဗြဟ္မဘုံကိုသူတို့ရဲ့လမ်းဆုံးပန်းတိုင်အဖြစ်ဟောတယ်။ဒီကနေ့ခင်ဗျားလည်းပဲကောင်းကင်ဘုံကိုလမ်းဆုံးပန်းတိုင်အဖြစ်ဟောကြတယ်။ဘာသာဣတချို့ဘာသာတွေကတော်တော်ဟောတယ်။ယသိရိရဲ့လမ်းဆုံးပန်းတိုင်ကဗြဟ္မဘုံအဘဒရာဗြဟ္မဘုံ ကျေးဝရလို့ခေါ်တဲ့နိဂန္ဓဝါဒဒီနေ့အိန္ဒိယနိုင်ငံမှာထင်ရှားရှိနေသေးတဲ့နိဂန္ဓဝါဒရဲ့လမ်းဆုံးပန်းတိုင်သို့မဟုတ်နိဗ္ဗာန်ဘယ်ဟာတော့ဆိုရင်အသိဉာဏ်တတ်ဖို့။အဲ့ဒါလို့နိဋ္ဌာဆိုတဲ့စကားလုံးရဲ့အဖွဲ့မှာနိဋ္ဌာဆိုတဲ့အဖွဲ့မှာ สุลติหานาตะตုတ်လို့ထင်ပါတယ်။အဲ့ဒီနိဋ္ဌာဆိုတဲ့စကားလုံးရဲ့အဖွဲ့မှာလမ်းဆုံးပန်းတိုင်ထားဖို့ရင်မတူကြဘူး။ဘုရားဘာသာရဲ့လမ်းဆုံးပန်းတိုင်ကတော့နိဗ္ဗာန်ပဲ။နိဗ္ဗာန်ဆိုတာဘာရောသဗ္ဗသင်္ခါရသမထော။အကြောင်းကဖန်တီးပြီးတော့ပြုလုပ်ထားတဲ့သင်္ခါရတရားတွေလုံးဝချုပ်ငြိမ့်သွား
Nikasadi Tantaran Sura Kathama. Vitinkara Gatan Saitan. Vitinkara. Vipadana Deyaye Ayunga Tinkara. Mesaye Ayunjara Vitinkara. Metu Puruye Ayunga Vitinkara. Ro Tinkara Suraro. Mamiere Nepe Jibo. Vitinkara Sura. Tinkara Kendo Tore Haga. Nevan Sura Nepe. Eri ni ne nevango ayo biuchilo yarbo. The message of my nevango doka niroda looked to the hore. The children of the nima, but what niroda nevana look, but what niroda the neva, but what sura. Pisi rade jang gan jang, pibo ni re kana ngawa. Pisi rade gan jang dia jang, pibo ya sin la re kana ngawa go pawa do kor. Eri pisi rade jang yo, pibo la re kana yo, lowa chou nyin do rao ne gan do kor re. Di sen go. Nevango, Mansalu, Di Nayao, Tisagaloniga, Popya, actually. Totally, the two English Luyed is Audima. But Luyed also, Nevanso, Zagalongo, Luria, Wohara, Pada Zagapsi, Popya Jenga, Madame Popyalu, Mayabu, look, see. Tino Yira Peani Kusella, the name is Henuarama Pyama Surago, but tomorrow Kongimbo Kongimbo of Jamaji, Yore. Now by your day, Kajara. Oh! Pino so be a nine. Shumian don't let there come. Philosophy in the Shumian Tondala de Kama. Aha, Matami Pyamasu. Pyamasura Kongimbo Mopu Nagura me Pyama Lupsalabia. Pyonglela Muri Sire, Philosophy Sure, a Duiko Janiga. Yasavia Hore Dialu, Mangana Mahobu. Yasavia Hore Diama, Mangana Pyat. Robyamasure Pansin Yidivine Ngavelu now by my Piola Japi. Now so ma Pyamaha Palesura, a teacher Luria Waharane, Popya Jenga, Madame Musura, and Nigon Chotar Eriga Jubiro Jebo Yar, Nevan Suraha. Lu or Harane, Pobyalu, Mia Buzu, don't eat don't like Jarabo. Tale three tazi at a cook, no? Yes, of Yakur and Arab, this I'll leave on my Toka, Nirota, Lu, don't get it. The Choto Dandi Pawan Niroto, Nipanam, so be Pawan Nirota, Lu, don't get a city. Never and John Pinsure. Toto Dodani Di Idio Balido Malare, Nevana, Badita Yuta, Dodani Sire. I don't any malave, Nevan Jango Pobya, Yi Tarari Sire. Roluva does a gane, Pobya Jing, Amaswane Muse. Yes, of Yanga down, Nevangu, Ohara. But don't care who's there, David Mew Yang Tare. Together, I love Hoku. Logama, Yasavia, Deyariha, Linade, Mangane, Dodo, the Madare Buguriha, good reading, Yosa Lilushin, Remajin, Remadon, and another retirement. Hello.
ဘုရားဘာသာဝင်သူတော်ရှင်တို့ရဲ့ခန္ဓာတွေလုံးဝချုပ်ငိမ့်သွားတဲ့သို့မဟုတ်ဒုက္ခရဲ့အဆုံးသတ်အဲ့ဒီဒုက္ခရဲ့အဆုံးဆိုတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ဖို့အတွက်ဆရာကောင်းရှိရမယ်ဆိုတာကိုကရိယာနာမိတ်တာတုတ်အရာမတနာယူပြီးတော့ခြေချကောသလမင်းကြီးကမြတ်စွာဘုရားထံမြတ်စွာဘုရားစေရဝန်ကျောင်းမှာရှိနေတယ်ဆိုလို့ရှိရင်သူဟာမကြာခဏရောက်လာတတ်တယ်မြတ်စွာဘုရားနဲ့အလွန်ရင်းနှီးတယ်သို့တော့သူတရားဓုတော့ရမသွားဘူးသောတပန်တော့မဖြစ်ဘူးမြတ်စွာဘုရားကတောင်သူ့ကိုဝိချာပေးလဲရသေးတယ်နော်အစမ်းပဲပေါ်ပြီးတော့အစမ်းကြည်လွန်အားကြီးပြီးတော့ဝိတက်နေလို့မြတ်စွာဘုရားဝိချာပေးခဲ့ရတယ်မြတ်စွာဘုရားနဲ့စိတ်ဓာတ်ရေးရအဖြစ်အလွန်ကိုရင်းနှီးတယ်ဘာကြောင့်ရင်းနှီးတော့ဆိုတော့မြတ်စွာဘုရားကလည်းကောသလတိုင်းသာတာဂဝိနီဆိုတာကောသလတိုင်းသာပဲကောသလတိုင်းထဲမှာပါဝင်တယ်တက္ကတိုင်းလို့ဆိုတာတော့တကယ်အသေးလေးပါကောသလတိုင်းကြီးထဲမှာပါတဲ့တိုင်းခွဲလေးတစ်ခုလို့ပြောမှာကောသလတိုင်းသာချင်းဆိုလို့ရှင်ရင်းနှီးကြတယ်တနည်းအားရောက်သွားလို့ရှင်ဖြာဘုံကလူတွေကလည်းပဲဖြာဘုံသားချင်းဆိုရင်ရင်းနှီးတယ်မဟုတ်လားကောသရမင်းကြီးနဲ့မြတ်စွာဘုရားတို့ဟာကောသရတိုင်းသားချင်းဖြစ်သည့်အတွက်ကြောင့်ဒီအကြောင်းကိုခြေခံပြီးတော့ရင်းနှီးတယ်နောက်တစ်ခုကတော့မြတ်စွာဘုရားနဲ့ကောသရမင်းကြီးတို့ဟာတတူရွယ်တူဖြစ်တယ်နောက်ဆုံးအချိန်မှာကောသရမင်းကြီးကိုယ်တိုင်ကရှောက်တယ်အရှင်ဘုရားလည်းအသက်80တဲ့တပည့်တော်လည်းအသက်80ဆိုတဲ့စကားရှိတယ်တတော်ရဲ့တတူရွယ်တူဆိုတဲ့အခါမှာပို့ပြီးတော့ပွင့်လင်းပြီးရင်းနှီးတယ်ပေါ့ဒါကြောင့်မို့မြတ်စွာဘုရားစီရောက်လာတဲ့အခါမှာသူစိတ်ကူးရတဲ့အကြောင်းအရာလေးတစ်ခုလျှောက်တယ်သူစိတ်ကူးတဲ့မှာဘာပေါ်တော့ဆိုတော့မြတ်စွာဘုရားဟောတဲ့တရားတွေဟာအလွန်မှန်နေအလွန်မှန်ကန်တဲ့တရားဖြစ်တယ်သို့တော့အဲ့ဒီမှန်ကန်တဲ့တရားဟာဆရာကောင်းရှိသူအတွက်သာအကျိုးဖြစ်တယ်သူအတွေ့အကြုံသူကစိတ်ကူးတယ်မှာအဲ့လိုပေါ့ဟုတ်တာပေါ့စဉ်းစားကြည့်လို့ရှင်ဆေးကောင်းဝါကောင်းဆိုတာသူကသူပလင်းနဲ့ထဲထားဈေးကောင်းဖြစ်တာမှမဟုတ်တာတောက်မှယောဂပြောင်းမှာပေါ့အဲ့တော့ဈေးသည်တောက်သူအတွက်သာဈေးကောင်းမတောက်တဲ့သူအတွက်ဈေးကောင်းလို့ပြောလို့မရဘူးเนาะအဲ့တော့ဒီအသေးပဲပဲမြတ်စွာဘုရားဟောတဲ့တရားဟာလုံးမှန်ကန်နေအကြောင်းနဲ့အကျိုးနဲ့သို့တော့အဲ့ဒီမှန်ကန်တဲ့တရားသည်ကလျာဏမိတ္တာဆိုတဲ့မိကောင်းဆွေကောင်းဆရာကောင်းရှိသူအတွက်သာဖြစ်တယ်လို့တပည့်တော်စဉ်းစားမိတယ်ဗျာဆိုတော့ယသော်ဗျာကဟုတ်တာပေါ့မဟာရာဇာဧဝမေတံမဟာရာဇာဧဝမေတံမဟာရာဇာဒီတွေးဟာမှန်တာပေါ့တဲ့ငါဟောတဲ့တရားဟာဘလို့ပဲမှန်မှန်ကန်ကန်ဟောဟောဆရာကောင်းတမကောင်းရဲ့လမ်းညွှန်ချက်နဲ့မှသာလဲအကျိုးသက်ရောက်မှုဖြစ်မှာဖြစ်တယ်ဒါကြောင့်မို့ဆရာကောင်းမိကောင်းဆွေကောင်းရှိသူအတွက်သာဖြစ်တယ်အဲ့တော့ဒီနေရာမှာနိဗ္ဗာန်ဟာဆရာကောင်းရှိတဲ့လူရဲ့အတွက်သာဖြစ်တယ်ဆရာကောင်းမရှိဘူးဆိုရင်လည်းနိဗ္ဗာန်မရနိုင်ဘူးမ
ไม่ก้องสวยก้องไม่ชิวสวยเนี่ยนิพพานกูน้ำยามแม่ดูไม่ชิดีด้วยจังไม่เอาไหนมู้รูปย่อเอริเดวินเนี่ยเอริเดวินเนี่ยก็ตระเมญีก็ชอบถาวรยศพยาท้าวขันเปียวจ้าไปแล้วสิ้นญาณเลยมินีเนี่ยงาหาตะกะไตงะนกรกะสุเรนิกงยั่วนี้มานี่ตรงอ่ะอนันตาสุเรยะหังกะงาสิลาพี่တော့งาโหชอบเดอุปัฏฐมิฑันปัมมัสริยะตะยะฑิฑันกัลยาณะมิตรตาไม่ก้องสวยก้องเสียก้องชื่อเดชสุราหายาสับยาเย่มันกันเนี่ยลันเซนชั่มมาทาเร่มันกันเนี่ยเจ้าพ่อเสียก้องอ่ะตัวเผ่จูบอยู่บ้านเลยฉันเนี่ยตัวเอกกูเรียนเช่นจะจูโกอัตมายาบ้านเลยสุลูรังก์เสียก็นำยาลังก์ตัวเอกกูเรียนจูซายมากระตัวเอก50-50บ่งาเซงาเซฉันนั่นก็เรื่องสุลูเลยเสียก็เป็นลูกเป็นลำยาลำยากูกูเรียนก็ไม่จูซาวุสุวิโรสุยเนี่ยแบบยาวุกูกูเรียนก็จูซาดอเลยเว้ยมันก็เนี่ยลำยาวพี่เอาไม่เสียไม่ชิวสุเลยไม่ยาวผู้แต่จะมุนิพพานยาวผู้ด้วยเสียกองเลยเสียไม่กูกูเรียนเลยจูซาอย่างไม่เอร่าจะมุลุ50-50งาเสียสิยาไข่นู้งาเสียสิพี่ป่าเลยยศพยาสิชอบเด็กค่ะยศพยาก็เล่มขันบุมาเฮวอนันดาอนันดาเมื่อที่ลุงไม่เจอเนี่ยไม่ก้องสวยก้องอ่ะนิพพานยาวยาด้วยแต่ว่าจูบอยู่เลยลุงไม่เจอเนี่ยแต่แกอ่ะเหรอไม่ก้องสวยก้องเสียก้องดีอยากให้น้องพี่จูบอยู่เลยลุงไม่เจออ่ะแม่ทีนี้มาเลยฉันนั้นสักการเนี่ยสอบยาสักการก็เลยนี่ละกูทบบ่นั่นแหละอ๋อมาตาบุตรด้วยเทกราจีก็เช่นเดียวเสียอนันต์ก็มาคุยได้นะกูตัวคุยได้เลยก็ดูดิเลยคุยจีอ่ะลูกเดียวกูมีบ้านหน้าบ้านก็มุ่ยฟ้าลาเลยกูกูเอเซจีอเมซีก็อยากให้น้องเปล่าอเพซีก็อยากให้น้องเปล่าลูกเปล่าลูกอยากนะนะลูกเดียวหามีบ้างก็มุ่ยละรับมันนอเลยไหมอเมซีก็อยากให้น้องเปล่าอเพซีก็อยากให้น้องเปล่าสอคุยลูกไม่อยากรู้เลยทีนี้มาเลยไหมเดี๋ยวดูเดี๋ยวเนี่ยยาตัวอะไรสุดเลยค่ะมาเสียเยติมยามูกะเปล่ากูเรอัฐุมูกะเปล่าสุราคว่ำลงมีหามูคว่ำชายาเมนียามิวมโหผู้ท่านเจ้าอุมยศพยาเมนีสกามะเบียวเนมยาตัวจึงอุจิมีนิพพานเรสุราหาอยากให้นุบิกระยานะไม่ด่าลูกขอเรเสียกองตมากองมามาดีเรสุบิยศพยาลูกขอเกิดเนาะกะเลียนะไม่ได้สออะไรประมาณตีดาเด้บ่เจ้าน้องโนสรุษิญกะเลียนะไม่ได้ชื่อเดปุคคุตีดาเลยพระมัสริยะโลขอเรแมกิน10บาอัจฉิยะโหฉิญญะจุโกอัธุมาဖြစ်တယ်พระมัสริยะဆိုเรแมกิน10บาอัจฉิยะเสียกะไม่ปะวูဆိုရင်ဘယ်လိုလုပ်อัธุဥမာမေยศพยามาป่วยเองก็ไม่เคยชิมาเจนเดียหัวจามะปกติไม่ชิบไม่ชิดีด้วยจ้ะในบ้านหลังสาวกูไม่ได้ไหนยาบุ
Nivan laha pongwe nire. Yasavya pola reha kama e nivan dwache hari megen shima langa dwalo sobi. Lampyan laima chanepaguriya shawara apsetepo. Nanyao kalyana mita lo kore. Ngagure nga lanyan piyata thare. Megen shima jeng ujjene sure paguha. Yakai nombi. Kalyana mesu lu koyame siyadama goma tire lu. Yasavya tiru mencha gera phyatpa. Eri mencha che go. Shyanana ye nalong duen adwe ne yasavya ye mayma che. Dina khu nai chen chi jaya ma phyatpa. Shyananaya adwe ha, taman dwe re adwe miu phyate. Kule lewara manne. Shyaya lambyara le manne. Mamma muro mo. Dodo tila re pjenya ha. Shyaga pira dawe. Kukurain jodara dawe lu. Paduga kwe pya lu ya mane. Kwe lu miya mu. Kwe lu miya na mu. Mibhanabhaga mwilare tadvedi. Apesika yakai nombalao, apesika yakai nombalao, so kwelu miyata luwe. Da kwechaya me ya mabhure. Yakai nombi siyaboma mudire lu tiru sotuwe. Yasavyaga eralu siyabya. Kalyana maita sure, ngapyagu ammi piu piro ore. Sādi dvāsī jāre, mūpājien dvāsī re dravāre ha, mūpājien ha dumyau jāre. Ujien dvāsī re dravāre ha, ujien dvāga dumyau dvā jāre. Nājien dvāsī re dravāre ha, nājien dvāga dumyau jāre. Tījien dvāsī re dravāre ha, tīrhande dvāvāga ni dumyau dvā jāre. Thudubhe, toka, pridewa, dukha, domanata, upayata. Yine ma toka pshetche, mojwe ya che, kusinye che, saishenye che, sikpe manyen sore. Di sinye duka si nire, thidva wari si nire, dara wari ha, thidva wari ga dumyao dwa jare. Ngapya go chaumyu biro, thidra wari ha dumyao dwa jara pshetche. Yasavyaga tukurai maino mure deya seya gong shima ta nebhango yana ide sura. Adi ili shenlein phobya gaira vay pshetepo. Keti niya ma meke shiba chindiyago yasavyaga shenlein pyare akama. Megeshipa Chindayalu Sura Gupe Tivuha Seyaga Pyama Tinaide. Eri Chindayalu Mangane Chinsine Chinyajoko Athova Me. Sabi Changama Pabyotha Rauza. Seyaga Dama Kaunshire Pukuhare. Dama Dethi Mamiyanyin Sure. Thiya Dinyandaku. Jinche lao, bhebha ma chikhan viro, tute pwamya lao loya tale. Sabi ma pyora, palu pyora sa. Tama dhethe bhao edhi, viveka nidhita, viraka nidhita, nirodha nidhita. Vodekha prinabhain. Dītama dethi surahalaya. Sakalauniha talauniha vipshatolaya. Imdama chevonepa. Dīmakane amyen surah bhau khora leya. Achenyo avyen biyome swaye. Dama dethi makane amyen surah.
ทุกข์ญาณทุกขตมุริญาณทุกขนิโรธญาณทุกขนิโรธกามินีปฏิปทาญาณทุกข์ทั้ง 6 ญาณนิพพานကိုလည်းသိတယ်ဒုက္ခ 所以这三里外国没地了也，阿内个看那个外国没地了也，阿那个看那个没地了也，阿内那个那么有个没地了也，不对啥都冇把个没地了也，了，哎，没地啊，风过他嘞，阿为啥这样个，都可以阿娘那啥的偏好嘞？ မတိတာကင်းမြောက်ပြီးတော့တိသွားတဲ့တိညာကိုတော့တမဋိဋ္ဌိလို့ခေါ်တယ်အဲ့ဒီတမဋိဋ္ဌိရအောင်ဘယ်လိုအားထုတ်အောင်တမဋိဋ္ဌိဟာအဓိကပဲတမဋိဋ္ဌိရအောင်အခြေခံအနေအရပါလိမ့်တော့ဆိုတမဝါစာတမဂမ္မန္တတမအာစီဝဆိုတဲ့ ကိုကျင့်တိလာကိုရှိဥစွာကိုတဏ္ဍမဖြစ်အောင်လိုအပ်မယ်ပြီးတဲ့အခါမှာတမဝါယမတမတတိတမသမာဓိဆိုတဲ့သမာဓိကိုရအောင်ကြိုးစားအထောက်အပံ့ပြီးပြီဆိုမှတမတတိတမသင်္ကပ္ပဆိုတဲ့ဒီနှစ်ခုပွားများအထောက်တာတိလသမာဓိပညာလို့ဘယ်ကိစ္စပါဆိုတာ ခွဲခြားလိုက်မယ်ဆိုရင်အုတ်စုသုံးခုရှိတယ်တိုးတော်ဒီအုတ်စုသုံးခုဒီရှေ့ပိုင်းမှာအခုလို့ရှိတော့လည်းပဲနိဗ္ဗာန်ကိုကိလေသာတွေကိုဖယ်ရှားတဲ့အဆင့်မဲ့အဆင့်အရိယာမဲ့အဆင့်ရောက်သွားတဲ့အခါမှာတပြိုင်တည်းဖြစ်တယ်အလုံးတပြိုင်တည်းဖြစ်တယ်ဆိုတာလုပ်ငန်းကိစ္စတစ်ခုပြီးသွားလို့ဖြစ်တယ်လို့ပြောတာဟုတ် လုပ်ငန်းတစ်ခုမလုပ်သေးလို့ရှင်သူ့အပိုင်းနဲ့သူ့ပြောရတာဘယ်ဟာဖြစ်မပြီးသေးဘူးဘယ်ဟာဖြစ်မပြီးသေးဘူးအားလုံးပြီးသွားလို့ရလတ်တစ်ခုထွက်လာလို့ရှင်တော့တပြိုင်တည်းပြီးသွားတယ်လို့ပြောတယ်အဲ့တော့ရှေ့ပိုင်းကျင့်စဉ်အနေနဲ့ကတိလာကျင့်ရမယ်တမာရီကျင့်ရမယ်ပြီးတဲ့အခါမှာပညာနောက်ပိုင်းမှာမစိတ်ပေါ်လာပြီဆိုလို့ရှင်ကတော့ အလုံးဟာတပြိုင်တည်းဖြစ်တယ်ဒါကိုဒီရနေနေရှင်းရှင်းပြောရမယ်ဆိုလို့ရှင်ဝိပဿနာကျင့်နေတဲ့အခိုက်မှာမဲ့ခင်ရှင်ပါဟာတစ်ခုစီတစ်ခုစီပဲဖြစ်တယ်အလုံးတပြိုင်တည်းမဖြစ်ဘူးတိုးတိုးလဲဝိပဿနာကိုပုပ္ပပါခမဲ့လို့ခေါ်တယ်ဝိပဿနာကျင့်ကိုကျင့်တဲ့အခါမှာ သမာဓိဖြစ်တယ်သမာသင်္ကပ္ပဖြစ်တယ်သမဝါစာသမဂမ္မန္တသမအာစီဝသမဝေယမသမတတိသမသမာဓိဆိုတာတွေဟာသူ့အပိုင်းလိုက်အပိုင်းလိုက်ဖြစ်ကြတော့တယ်ဝိပဿနာဉာဏ်လန်းဆုံးလို့မစိတ်ပေါ်လာပြီဆိုတဲ့အချိန်ကျတော့ဒီရှိခုလုံးဟာတဆူတဲ့တပြိုင်တည်းဖြစ်သွားအဲ့ဒီအဆင့်ရောက်သွားတယ် ပရမတော်တစ်ခုစီတစ်ခုစီသွားတယ်အဲ့ဒီတစ်ခုစီတစ်ခုစီသွားပုံလေးနောက်ဆုံးအဆင့်ရောက်သွားပုံလေးကိုအထက်ကရာရှင်းပြထားတယ်တတိယငါနေတိတဝိဝေကနေတိတဝိရာကနေတိတနေရောဓနေတိတသမာဓိကိုရင်းကျက်လောက်အောင်ဘာနဲ့လုပ်တော့ဆို
Nibbhan sen me sen pola di tiyao. Lokottara me pola di siyao. Vipadana dhamma dhethi ni nega. Viveka sodhima. Ngābhyo shire. Tade ngā viveka. Vikhamana viveka. Tamosira viveka. Nidharana viveka. Patipadari viveka. Chane viraka. Nirodha. Daleve. Tidaime kwerepo. Viveka nedhita. Viraka nedhita. Nirodha nedhita. Ero. Tiniyama. Tabo-pao-pyo-me-solo-se. Vipatana-chem-i-sura-ka, tamadethi-ka. Tinkhara-syau-nande-yalo-sura, tinkhara-ayo-bo-ma. Mamye-re-tabo, sinye-re-tabo, kumabai-ne-tabo-ri. Era-re-gu. Sanya-sanya-shumate-achem-bhima. Ti-dware. But Udi Dwarosa, Mamiera go tilai de chain me ma, Miere lusure, attend me hakinotar. Era tearing a week out of court. Mamiebulu, Nesalu, shoe like de kaili ma. Miere sure, Negoronga, attend ye have yaltar. Sire lu. We better than your net, shimmy like that, Kylie Ma. Chandare, so that a ten half yard. Go my lone as one, Massibulu. Go ye a low dime, Mapipulu. Ananda, shimmy like that, a chain me ma. Go a low dime, pitte, look for it. Ten la get it, a da ten yaha. Eddie Kylie Ma yard. Daringa sura, dakana u biora mahopu. Yamari maro, daringane, dakana, luebido, bionija. Daringa sura, saya a jaune, saya deari gu pesha doachin, lu solurepo, no? Dina, ingi na bahana. Solure, daringa ya devera. A nisa lu shuye, nisa tenya u penine. Dukha lo shu yin, dukha te nya piyao te. Ananda lo shu yin, ada te nya piyao te. Solura ka, anesa te nya pshin, nesa te nya gu phere. Dukha te nya pshin, dukha te nya gu phere. Ananda te nya pshin, ada te nya gu phere. Ere lu, tu ujang li ne tu phedwara gu dhari ngā lo khore. Erelu pelai de cheng lima di nesa tinya, dukha tinya, ada tinya sore, maiwene ayam yadi, adinya nema, lekha matawene, kengkwa lumyau toa jeha, wiwika lo kor. Eri maiwene adinya ri, chonyin toa jendi, Nirodha, viraka, kempya dvajendi viraka, chonyin dvajendi nirodha lu. Vipadana shu nirhe chema, vipadana dhamadethi nyan pshipi sure kama. Eri vipadana dhamadethi nyan di apayin lai, akang lai, chokdwara vipshite. Viveka sura kenlo dvajen. Nirodha sura chonyin dvajin, viraga sura kempya dvajin, nirodha sura chonyin dvajin. Erelu kenlo dvajin, chonyin dvajin, kempya dvajin di apayin lai, pshita vipadana akai ma. Tama dhethi bhaveti viraga, viveka nedhitaan, viroga, viraga nedhitaan, nirodha nedhitaan. Tiru solo rapshade. Daka vodhaka prinna me
เอรุลูวิปัตนาญาหาเช่นตันตูเดลาวีสุเรขามาบาปเสดงสอเมปโอลาเรเชมาสุโรชินเอริเย็นตันลาเรอติญันดีวัตเตกะลูวัตเตกะปรินามัยสาสุลุเชนเพชาสุลุไนเพชาไนลาออยินเจตวาปรมะไม่ยินเจตได้วุสุโรชินเนาะอไคตังอไคตังนี่ฤทธิ์เว็บขึ้นนี่อุเมตัมมาทิฏฐิหาน้อมสงจาได้อาคาจารอยินเจตตัวบีสุเรอาคามาสวาสุแม้ไคยောက်บีสุยิงมายืนนี่ได้นิสัตติญญาทุกขติญญาอัตตติญญาโกสงลุเผยชาบีอนิสสทุกขอนัตตะหลุเปลี่ยนบีได้อาคามานิพพานละญาณที่อ๋อเว้นตัวနိုင်เนี่ยไอ้ตาตะคูผิดตัวเลยสุรละวิปัตตนาเนี่ยอาไม่ทุบไปเนี่ยแม้สุรละไม่อ่ะวิปัตตนาจิ้นเซนโนขอเรปุพพะบาบาแม้กูจิ้นมาโทปุพพะบาก็แม้สวาอาตัดละไปสุยิงโลกุตระแม้กูไสถิตัวเลยเอริโลกุตระแม้ไสถิตัวบงกูวัตตะคะปรินามัยเอริวุฒิกาปรินามัยวุฒิกาဆိုတဲ့စကားလုံးကအဓိပ္ပာယ်နှစ်ခုစွန့်လွတ်ခြင်းနဲ့ပြေဝင်ခြင်းစွန့်လွတ်ခြင်းနဲ့ဝင်ရောက်သွားခြင်းသင်္ခါရအာယုံကိုစွန့်လိုက်တယ်သင်္ခါရကင်းရနိဗ္ဗာန်ဘက်ကိုပို့ပေးလိုက်တယ်အလုံးနှစ်ခုပေါ့သင်္ခါရအာယုံကိုလည်းပဲစွန့်နိုင်တယ်နိဗ္ဗာန်ကိုလည်းရောက်အောင်ပို့ပေးလိုက်နိုင်တယ်အဲ့ဒါဝဋ်တက်ကပရိစ္ဆာကဝဋ်တက်ကပက္ခန္ဒနာဝဋ်တက်အဲ့ဒီလိုသင်္ခါရအာယုံကိုဆုံးလွတ်ခြင်းနိဗ္ဗာန်သို့ပို့ဆောင်ပေးခြင်းတခုဖယ်ပြီးတော့တခုတွန်းထုတ်လိုက်သလိုကိလေသာတွေကိုဖယ်ပလိုက်ပြီးတော့အဟံတာကိလေသာတွေကိုဖယ်ပြီးတော့အတိညာဉ်ကိုနိဗ္ဗာန်နဲ့ထိအောင်ရောက်အောင်ပို့လိုက်တာကိုပဲဝဋ်တက်ကလို့ခေါ်တယ်အဲ့ဒီဖယ်ရှားခြင်းပုလုခြင်းဆိုပုလုခြင်းကိုလှုပ်ဆောင်နိုင်လောက်အောင်တမာဒိဋ္ဌိဆိုတဲ့ညာဟာရင့်ကျက်သွားတယ်အဲ့ဒါကိုပြိဏမိန်လို့ပြောတယ်နော်ဝတ္တကပြိဏမိန်ဆိုတာအဲ့ဒီလောက်ချီအောင်ကိုတမာဒိဋ္ဌိကိုပွားရမယ်လို့ဆိုအဲ့တော့တမန်သိဉာဏ်လေးတခုမဟုတ်ဘူးတမန်သိဉာဏ်လေးမဟုတ်ဘူးပထမတော့ခိတခဏအခိုက်အတန့်တစ်ခုစီတစ်ခုစီဆိုင်ရာအကြောင်းလေးတွေနဲ့အကြောင်းလေးတွေနေစားလို့အာနေစားလို့ရှုရင်နေစားတင်ညာကင်းပြတ်သွားတယ်နေစားတင်ညာချုပ်ငြိမ်းသွားတယ်နေစားတင်ညာလွတ်သွားတယ်ဒုက္ခလို့ရှုတဲ့အခါမှာဒုက္ခတင်ညာကင်းစိတ်သွားတယ်ကင်းပြတ်သွားတယ်ချုပ်ငြိမ်းသွားတယ်อนัตตะလို့ရှုတဲ့အခါမှာအတ္တတင်ညာကင်းပြတ်သွားတယ်နော်ချုပ်ငြိမ်းသွားတယ်အဲ့ဒီလိုချုပ်ငြိမ်းသွားပြီးရင့်ကျက်လာတဲ့အခါမှာတစ်ဖက်ကခိနိတာအာယုံကိုဖယ်ရှားပြီးတစ်ဖက်ကနိဗ္ဗာန်ဘက်ကိုတွန်းပို့လိုက်တယ်ဖယ်ရှားတွန်းပို့ဒီအလုံးနှလုံးကိုလုံးနိုင်လောက်အသိဉာဏ်သည်ရင့်ကျက်သွားပြီလို့ဆိုတယ်အဲ့တော့ဝိပဿနာဉာဏ်ရင့်ကျက်သွားလို့ရှိရင်မဲရောက်သွားတာဒီအဆင့်လေးကိုပြောတာနော်အဲ့ဒီလိုသမာဓိဋ္ဌိဘာဝိတိဝိဝေကနေတိတံဝိရာဂနေတိတံနိရောဓနေတိတံဝတ္တကပြိဏမေဒီအဓိပ္ပာယ်ကိုရှင်းပြတာဖြစ်တယ်ပေါ့ထို့တူပဲသမာသင်္ကပ္ပဆိုတဲ့အတွေးဟာလည်းပဲနေစာလို့တွေးနေတဲ့အတွေးကိုအနိစ္စဆိုတဲ့အတွေးနဲ့ဖယ်ရှားတယ်ထို့သူဖယ်ရှားလိုက်တဲ့အခါမှာအနိစ္စအတွေးဟာစိတ်သုံးသွားတယ်ကင်းပြတ်သွားတယ်ချုပ်ငြိမ်းသွားတယ်နိစ္စဆိုတဲ့အတွေးဟာချုပ်ငြိမ်းသွားတယ်ဒုက္ခဆိုတဲ့အတွေးဟာလည်းဒုက္ခဆိုတဲ့အတွေးကြောင့်ပြတ်ဆဲသွားတယ်ချုပ်ငြိမ်းသွားတယ်ငါ
ငါလုံးလို့ရတယ်ငါအလိုတိုင်းဖြစ်တယ်လို့ဆိုတဲ့အတ္တအတွေးဟာလည်းပဲအနတ္တကိုရှုမြင်ခြင်းအဖြစ်အတ္တအတွေးဒီကင်းစိတ်သွားတယ်ကင်းပြတ်သွားတယ်ချုပ်ငြိမ်းသွားတယ်လေးချင်မှမြားတဲ့အခါကျတော့မာယွန်းနဲ့အတွေးကိုတွေးစီရတဲ့ခိနိတာတွေကိုတစ်ဖက်ကဖယ်ထုတ်လိုက်ပြီးတစ်ဖက်ကနိဗ္ဗာန်ရောက်သည့်ထိအောင် တွန်းပို့လိုက်လောက်အောင်ရင့်ကျက်သွားတယ်တမသင်္ကပ္ပမျိုးရရှိသွားတယ်လို့ဆိုတော့တရားထုတ်တယ်ဆိုတာအဲ့ဒါလို့ဆိုလို့ရပေါ့နော်အလိုအလိုသဘောပေါက်ဖို့လို့တယ်တမဝါယမတမတတိတမသမာဓိဆိုတဲ့နေရာမှာလည်းပဲထုတ်တူပဲဝိဝေကနေတိတံဝိရာကနေတိတံနိရောဓနေတိတံအဲ့ဒီအစင်ပေါ်မှာမိပြီးတော့ ကိုယ့်ရင်ထဲနှလုံးထဲမှာတမ္မဒိဋ္ဌိတမ္မသင်္ကပ္ပတမ္မဝါယမတမ္မတတိတမ္မသမာဓိဖြစ်အောင်ကျင့်ကြံကြိုးကိုပွားများအထောက်အမေးအဲ့ဒါလို့အားထုတ်တာဟာဘယ်လိုပုဂ္ဂိုလ်ကမှအားထုတ်တာတော့ဆိုရင်ဆရာကောင်းရှိတဲ့ပုဂ္ဂိုလ်မိကောင်းဆွေကောင်းရှိတဲ့ပုဂ္ဂိုလ်ကမှအားထုတ်တာတဲ့ဒါကြောင့်မိကောင်းဆွေကောင်းဟာရာခိုင်နှုန်းပြည့်အကျိုးပြုတာဖြစ်တယ်လို့ ရသဗျာဒီသေးပဲကိုရှင်းပြတာเนาะဆရာကောင်းမရှိပဲနဲ့ဒီအတိကိုသိနိုင်စွာမရှိဘူးမြတ်စွာဘုရားကနောက်ဆုံးမှာကောသရမင်းကြီးကိုတိုက်တွန်းတယ်ဒါကြောင့်မို့တဲ့ဆရာကောင်းရှိအောင်လုပ်မယ်လို့ကြိုးစားပါတဲ့နံပါတ် 1 ဒေဗံကိုရခြင်းလို့ရှင်ဆရာကောင်းသမားကောင်းကလျာဏမိတ်တကိုအမိပြုပြီးတော့နေမယ်ဆိုတာကိုလိုက်နာကျင့်သုံးပါတဲ့အဲ့ဒါလိုလိုက်နာကျင့်သုံးပြီးတော့ဘာလုပ်ရမလဲကုသိုလ်တရားကိုမမေ့မလျော့ခြင်းလို့ဆိုတဲ့ကုသိုလ်တရားနဲ့ပတ်သက်ပြီးမမေ့မလျော့ခြင်းဆိုတဲ့အပမာရကိုအမြဲတမ်းလက်ခံထားပြီးတော့နေနိုင်အောင်ကြိုးစားပါဒါတော့ကောသရမင်းကြီးကိုဆုံးမတာနော် ဆရာကောင်းသမားကောင်းရပြည့်တဲ့အခါမှာဆရာကောင်းသမားကောင်းကိုအမိပြုအချိန်နှီးကောင်းလာတဲ့အခါမှာကုသိုလ်တရားတွေပေါ်မှာမမေ့မလျော့ခြင်းဆိုတဲ့အပမာဒတရားသည်နိဗ္ဗာန်ရဖို့အတွက်အနည်းကအကြောင်းတစ်ခုဖြစ်လာတယ်။ဒါကြောင့်အပမာဒတရားလက်ခံထားပြီးတော့ဆရာကောင်းသမားကောင်းစီကကောင်းမြတ်တဲ့အဆုံးအမတွေကို ဆုံးမတွေတိုင်းလိုက်နာကျင့်သုံးပါတဲ့သူ့ရဲ့ဒီလိုအပမရတရားလက်ကင်ထားခြင်းဖြင့်ဘယင်းကိုယ်တိုင်ကမမေ့မလျော့နေတယ်ဆိုလို့ရှိရင်တဲ့ဘယင်းရဲ့နန်းတွင်သူနန်းတွင်သားတွေဟာလည်းပဲ မေမေလျော့ရောမနေနိုင်တော့ဘူးမေမေလျော့ရောနေချမှာမဟုတ်ဘူးတတိရှိရှိနေကြရလိမ့်မယ်ဒါမြတ်စွာဘုရားကကောသရမင်းကြီးအပမရတရားလက်ခံထားဖို့အတွက်ဆုံးမတဲ့အခါမှာသူနဲ့ပတ်သက်တဲ့အကျိုးတရားလေးတွေကိုဖော်ပြတာဘုရင်ကြီးကိုယ်တိုင်ကအပမရတရားလက်ခံကျင့်သုံးလိုက်ပြီဆိုလို့ရှိရင် နန်းဝင်းသူနန်းဝင်းသားတွေကလည်းငါတို့ရဲ့ဘုရင်ကြီးဟာမမေ့မလျော့နေတယ်ငါတို့ဟာမေ့လျော့ဖို့မသင်ဘူးဆိုပြီးတော့မမေ့မလျော့နေကြလိမ့်မယ်ထို့တူပဲဘုရင်ကြီးကိုခြံရံပြီးနောက်ကလိုက်ကြရတဲ့အနုယန္တဆိုတဲ့လက်ဟောခံဘုရင်ကြီးကလည်းပဲကောသရမင်းကြီးဟာမေ့မလျော့ရောမနေဘူးဆိုတဲ့အခါမှာသူတို့လည်းမမေ့မလျော့နေချမှာဖြစ်တယ် ဘုရင်ကြီးရဲ့စစ်တပ်ဘိုးဘာဘုရင်တတ်တွေဟာလည်းပဲထို့တူပဲမမေ့မလျော့နေချမှာဖြစ်တယ်မြို့သူမြို့သားတိုင်းသူပြည်သားတွေဟာလည်းပဲဘုရင်ကြီးကမေ့မေ့လျော့လျော့နေတာမဟုတ်သည့်အတွက်ကြောင့်သူတို့လည်းမေ့မေ့လျော့လျော့နေမှာမဟုတ်ဘူးဆိုတဲ့အကျိုးတွေကိုရလာမှာဖြစ်တယ်ဒါကြောင့်မို့နောက်ဆုံးအဆင့်အနေနဲ့ကအလုံးဟာဆရာကောင်းသမောင်းကောင်းရပြီးရင် အပမရဆိုတဲ့တတိယလက်ခံထားပြီးတော့ကျင့်ကြံကြိုးကိုအထောက်အမှာဖြစ်တယ်လို့မြတ်စွာဘုရားဒီဒေသနာတော်ကိုနေကုန်ချုပ်တာဖြစ်တယ်ပေါ့နော်
Now so my godana menu ade de opse on boki patheya manina ulara ulari aparapare godana menu ga yeso bya blaw phe vipadana longan ni ho ho tu ha vipadana chin mi lo me phwe ya me che ni ma shi bu tu ye atinya ha bwa ma ma mi de bu เออกอตรเมญีก็บ้าจองตั๊ดบ่มาผิดตรงลูกโซรากูก็สาเปจังก็มาอาจารย์ปะถ้าเราไม่ศีลตลอดตะชู่ปิริกะตะไม้ဝင်บ่ဟုတ်แต่จ้างสาเปษาฤาเลยยะสวยกอตรเมญีก็พะยาอลองเนี่ยถ้าจังหมดลูกตั๊ดบันที่ออกมาผิดหาลูกเปล่าพะยาสุปันเนี่ยปกปกเนาะเอลุเลยซื้อ ดาอ่อปิริกัสสะเบิมาปาเรตะบอไม่ศีลอนุ 900 Boki patheya manina ulari apare apara pare. Tege ku nitem yanuwe kaune kaumbi sure. Atongsong sisen osare ku. Lujene solusi in. Abamadam patantanti ponya kriya tu panita. Kudu kaumbu lupu mamivane kudu tiyari poma mamire. Abhamara sura tadidhya ha kaunsume. Chiliya vama taibhi usure payinu pshichinala. Siva osa jewa chandade tathita jwe pshichinala. Kudu lungane padabhi mabivane lu. Tidu solure, no? Lu vama lu chanda, na vama na chanda. Lokamashire sisen chanare gu luchane solushene Abhamara ha kaunsong lu chimoya maapshade Abhamara sure deyadakhu ha chimoya bhyoja ame yaapshade Deite damisa yo ato yo sato tamra yiko Athavi tamya dhiro panidodi pao sati sa Myamma bua maleve kaunyo chanare yachane Now Mua Male Kongyu Chanari Yachane Akule Kong Naune Kong Asin Kong Mu Dre Lainaya Me Deya Daku Pyoba Aswe Appa Marave Pyoba Mapshade Dajamu Kudu Kong Mu Dre Bama Mamire Appa Maradiya Aji Jizu Me Dede Dami Sa Yo Ato Yo Sato Tambra Yiko Yama-bhuva-ma-yala-me kaunyu-chanari, nam-bhuva-ma-yala-me kaunyu-chanari. Eri kaunyu-chanari nam-yu-lungu yasi-nene-diyaha abba-mara-diyala-pshadu. Abba-mara-diyahu lekaintha-vi-chanjajoko atho-vama-pshadu. Yaswabhyaga dhikaliyana-maita-toku kulu nigong-chokta-pshadu. Diyachekhen durajim-brita-bhaunu. Seya kao shima nevan ya nai di surahu. Dikriyana maitato ya. Yasabhya kura inga. Seya kao kriyana maitaya tambogu. Sinim pyata swa mechara. To seya kao mi piu piro. Nevan ya on chimo chiniriku. Yasabhya hoja. Nevan ya mkabu loka chandariku ya chene. Abha-mara-diyala-kaintha-vi-chin-ya-yoko-atho-va-me-lu Thitau-dhamma-hocha-tha-di-dva-chao Loki-ju-loko-dra-ju, Myamma-ju-tamano-ju-sure Aju-namyu-lu-la-ja-re-mi-di-po-ko-ve-ma-so Thimya-sabhya-ya-sau-ma-diyara-ta-in-la-ina-chintau-na-nya-me-so-yin Kaunyu-chan-na-ri-ya-ma-ikan-de-ta-ma-lu-e-lu Shion-ji-se-cha-swa Yavurāya-sau-mā-tāng-lāy-nā-cintau-nāy-nyā-bhāse-gondari.
Midapoya, Tadawa Miaswa, Piyangwa, Chanda Javasi, Tadawa Miaswa, Piyangwa, Chanda Javasi, Midayi Jam, Donga Pcham. Yinyan Javasi Midayi Jam Donga Pcham Yinyan Javasi Tessi Jamma Sichanda Luya Sanda Jivasi Tessi Jamma Sichanda Luya Sanda Jivasi Dhammodaram Bivaidavana Vida Dave Dabuhada Azaramara Didivavo Nibanam Yandu Daro Dhammodaram Lavado Dhamma Saito Kibjauji Diyasego Biwi dwa wanda shen bia tau jaya na jaya gono jau. Vida tawe pusanye naugile da saye dao hudam yaro di. Tamu heda pencha vedwin ye mede nage do kisen lwim jau bimiyo om pepsha ako di. Hondu sese medwi pseja vase kondari. Azaramara ujin le kwa na jin le kinti jin le shintha do. Didiva ongirida upukhade kinyaya sipshibe thado Deva na neva hukho ibyurodo Taro deya chikhin sikam vinyat durozim yadudi Siyandu parami sinzim yinde miyue Male bhonde sayyado muja vase gondadi Luramu, jadinya dhamma buzha luramu sisimyaugu Sele saunyokwin piubayaan Yudhi limyaswa shautaya baribya Jadinya dhamma buzha luramu sisimu Niyane, sisim niyane saunyatwama piparishimya Sisim tiya dhamma buzha lurongwi Tain donze ni athe luramu miyagu Chinya bivame ฤาษีเมียกูเรงกูจะเตยเอาสักกะหลุได้อย่างဖြစ်ပါတယ်ခင်ဗျာစီတင်ရဥတ္တမြင့်တိဟာဒုရမသိင္ဒေါဝင်းစိန်သာသမိမေတ္စုဝိမေတ္တာအထွေထွေရောက်ဝယ်ရေးကြက်လက်မြို့မှာလှူဒန်းတော့ဓမ္မပူဇာလှူတော်ငွေတိန့်တရာကြက်တီတီဖြစ်ပါတယ်ခင်ဗျာသာဓုသာဓုသာဓု Tadu, tadu, tadu. Sejenya, turma dengi domi mien, ta uwe mien, dotan nanwe, labi ayyida midazu ma, luran od ma, puza lurongwe, teng ngase jagu, selebido, luran puza yang pibare biya. Lagang lurongwe miyahu, syarabiyah ikapika kereka, ucamji au ma, Lekhan Yayu Piyan Phipare.
Tāgāru, tāgāru, tāgāru. Salabhi, nabedo mībhāmyā yīzū mūrāyue, kuzolento matyamukai, taim chomya mīdāzu amyajīvāne, uvento do omāsīn, śvēzīnyo mīdāzu amyajīvā mālūdāndo, Tādu, tādu, tādu. Salabhi, kwelondu dobebiyā yīzuyue, kumime matene sui, tā maungkhan sīdu, eyaurīdāhe, saulu ye kogni, phyābhūmyumā, lūdāndo, dhamā bhūzā lūdāngwe, ten dōngze chagu, salabhi lūdāng bhūzāyān phyabhāre. Tāru, tāru, tāru. Salabhi, ujozole, tīhā durma dengi, do ee-e-te, kalomye senshu yaranāzai, phyābhūmyumā, lūdāndo, tamā bhūjā lūdāngwe, ten dōngze chagu, salabhi, lūdāyāng phyabhārāk, miyāo. Tāru, tāru, tāru. Esi di niya, jini niya chua yau la jado, dhamma, dhabiyangpa la tiyabai hu, la yau chua na jare, tiyana prita miyaye, lūdhamu sudu dhamma puja, lūdhongi ma, te towa ngāze cha, titi pjeparek miya, lakong dhamma puja lūdhongi miya hu, Chabonghen Ocho Yemu Uwe Luen, Uti E, Ubahe Ne, Umiya U, Pawa La Zin Damadabin, Pwa Miyama, Sakat Luren Puzo Yen, Pipare. Yani Nya, Luren Mu Sudu Towa Ngazen Ne, Tengdong Tue Teh Luren Mu, Tengnea Koze Susu Bao, Dhamma Puja Lūdhongi Ma, Teng Chawa Lize Che Tiri Phipare Vya. Tāru, tāru, tāru. Jadi ni, luar musu sudah. Jadi tuncha amya piu ibaya. Siarabya ciro semua ukai yuti jua shouta abadi piya. Aduh saja, sempaya. Piar video tu di. Tama adinya. Yashima Dali Devan Chanagu Yamabhyu Naiva Doja Dhamma Adinyam Yashideyam
ยีตัญญะเลยะธรรมะตะเป็นธรรมะตะเป็นสิญญ์จิมปาสิญญ์จิมปาอยู่โลจะอยู่อมตะฐานะธรรมะฐานะเตียอลุรโกปิณุจะบาโกอีเตียรอเมกุยุติลิเมสวาမမတ်သာသာအာယုန်ထားလည်းယနာကြကြပါကုန်၏တရားတော်မြတ်ကိုတတပဝုထုအစူစူတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအာထုပ်ပြုလုပ်ကြရသောတရားဟောရခြင်းဓမ္မဒေသနာတရားနာရခြင်းဓမ္မသဝနာတရားတော်ကိုပင်လူရခြင်းဓမ္မဒါနာတရားတော်ကိုပူဇော်ရခြင်းဓမ္မပူဇာကုသိုလ်စေရနာအဖျားဖျားတို့သည်ဒုက္ခခတ်သိချုပ်ငြိမ်းရမံယနေ့ပံဤအကြောင်းထောက်ပံဖြစ်ပါစေသာရှင်ဖျားဤကောင်းမှုဤအဖို့ဘာကကိုအမိအဖာအဖို့အဖာဆရာသမားမဆ၍ကဘာသူကဘာသာလူနဲ့မြတ်မာတတ္တဝါများတို့အားအမြတ်ဝေင့ပါကုန်၏ကုသိုလ်အမြတ်ကိုစီရကြကုန်သည်ဖြစ်၍ကိုယ်စိတ်နှစ်ဖြာချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း